စကိုက်တင်ကြား channel ကနေကြိုဆိုပါတယ်ရှင်ဒီချဲကတော့ basket teacher.itekimo ဖြစ်ပါတယ်ရှင်ဒီချဲတင်ကြားနေတဲ့အခါမှာတာမီးတို့တတိချာကြီးလာနိုင်မှုအတွက်ဖဖေမီးတို့ကဘေးနားအနေစောင့်ကြည့်နေပြဖို့လိုအပ်ပါတယ်ရှင်ဒီချဲဤနေ့တင်ကြားမှာကတော့မြမတတာအထူးပြုအစုပြန်လည်လေ့ကျင့်ခန်းအကြောင်းတင်မှာဖြစ်ပါတယ်နားမလည်ရရှိရင်တော့ဒီချဲကို live discussion မှာပြင်ပြလို့ရပါတယ်เนาะဒီချဲတို့အပိုင်းတင်မှာကကျတော့အထောက်ပတိကိုကပြာတို့တင်ရမယ်။အပိုင်းနှစ်မှာကြတော့တတာကိုတင်ရမှာပါ။ဟုတ်ပြီ။အဲ့တော့မြမတတာစကြအောင်เนาะ။အဲ့တော့ဒီမှာဆိုရင်ကျတို့အထူးပြုအစုကိုတင်ရမယ်။အဲ့တော့တတာမှာနှစ်ပိုင်းပေးထားတယ်။အထူးပြုအစုနဲ့ဝါကြယူဆိုပြီးတော့နှစ်ပိုင်းခွဲထားတယ်။အဲ့တော့ကျတို့အထူးပြုအစုကိုအရင်ဆုံးတင်မယ်เนาะ။အဲ့တော့အထူးပြုအစုမှာဘယ်ပိုင်းနေတင်ရမလဲဆိုရင်ပြန်လည်လေ့ကျင့်ဉာဏ်ရဲ့နံအထူးပြုရဲ့ကရိယာအထူးပြုရဲ့အကြောင်းကိုတင်ရမှာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီနေ့သွားမှာကတော့ပြန်လည်လေ့ကျင့်ခန်းပေါ့เนาะနံထူးပြုနဲ့ကရိယာထူးပြုကနောက်တစ်ပိုင်းမှာပါမယ်အဲ့တော့ပြန်လည်လေ့ကျင့်ခန်းဆိုရဲခါကျေတို့သင်မိသားကိုပြန်ပြီးလေ့လာတာဟုတ်လားအဲ့တော့ကျေတို့6တန်းမှာတော့ငါဘာတွေသင်ခဲ့ရလဲမသိလားကျေတို့6တန်းမှာတော့ငါနံအစုကရိယာအစုဝါကြယူဆိုပြီးတော့တဒါစကလုံးနေနဲ့တဒါသုံးနေကိုပြင်ပြီးသွားပြီအဲ့တော့မှတ်မိလားမမှတ်မိလားပြန်ကြည့်အောင်เนาะအဲ့တော့ပထမပုံကဘာလဲသိလားဒီရပုံကရောဒီရအပထမပုံကတော့ဒီမှာနံမျိုးပေးထားရဲနံအစုတွေပေါ့ဒီရပုံမှာကရိယာတွေကရိယာအစုတွေတတိယပုံမှာကကြတော့ဝါကြယူပေးထားရဲဟုတ်ပြီအဲ့တော့ဒီချေတို့ကတင်ငန်းစာကိုမတော်ခင်အဲ့ဒီမှာဆိုရင်နံအစုဒါကတော့6တန်းတော့ငါတင်ခဲ့ရရဲစာရယ်နော်ဟုတ်ပြီအဲ့တော့ဒီမှာချေတို့ပြန်လည်လေ့ကျင့်ခန်းတင်မယ်လို့ပြောရဲပြန်လည်လေ့ကျင့်ခန်းမှာမှ3မိုင်းထက်ခွဲတယ်နံအစုဆိုင်ရာပြန်လည်လေ့ကျင့်ခန်းကရိယာဆိုဆိုင်ရာပြန်လည်လေ့ကျင့်ခန်းနဲ့ဝါကြယူဆိုင်ရာပြန်လည်လေ့ကျင့်ခန်းဆိုပြီးတော့၃မျိုးထပ်ခွဲတယ်။အဲတော့တရားမှာနှစ်ပိုင်းရှိရဲ့အထူးပြုစုနဲ့ဝါကြယူ။တချို့တို့ကဒီနေ့တင်မှာကအထူးပြုစုအတင်မှာအထူးပြုစုမှာမှတချို့တော့၃ပိုင်းခွဲထားတယ်။ပြန်လည်လေ့ကျင့်ခန်းရဲ့နံအထူးပြုရဲ့ကရိယာအထူးပြုရဲ့အဲဒီမှာပါတချို့တို့ကပြန်လည်လေ့ကျင့်ခန်းကိုရင်တင်မယ်။ပြန်လည်လေ့ကျင့်ခန်းမှာ၃ပိုင်းထပ်ခွဲတယ်။နံစုဆိုင်ရာပြန်လည်လေ့ကျင့်ခန်း၊ကရိယာဆိုဆိုင်ရာပြန်လည်လေ့ကျင့်ခန်းနဲ့ဝါကြယူဆိုင်ရာပြန်လည်လေ့ကျင့်ခန်းဒီနေ့ကတော့ဒီ3ခုလုံးကိုချက်ကတင်ပြသွားမှာဖြစ်ပါတယ်။ဟုတ်ပြီ။အဲတော့ဆက်ကြည့်ရအောင်နော်။အဲတော့ဒီမှာပြန်လည်လေ့ကျင့်ခန်းမသွားခင်နံအစုဆိုင်ရာပြန်လည်လေ့ကျင့်ခန်းကရိယာအစုဆိုင်ရာပြန်လည်လေ့ကျင့်ခန်းဝါကြယူဆိုင်ရာပြန်လည်လေ့ကျင့်ခန်းဆိုတော့နံဆိုတာပါလေ။အမည်ဟူသမျှကိုနံလို့ခေါ်တယ်။နံဆိုတာကအမည်ဟူသမျှကိုနံလို့ခေါ်တယ်เนาะပြီးတော့တခြားနံစားကိုဒီလားနံစားနံဤအစားသုံးသောစကလုံးကိုနံစားဟုတ်လားเนาะအဲ့တော့ဒီမှာဆိုရင်ကျေတို့နံအစုမှာဆိုရင်ဘာတွေပါမလဲနံနံစားကရိယာနံဆိုပြီးတော့ပါမယ်ဟုတ်လားအဲ့တော့ကြည့်ရအောင်เนาะတခုချင်းတော့ပြန်လည်လေ့ကျင့်ခန်းမှာမှအရင်ကတင်ခဲ့တဲ့၃ခုလုံးဒါ၃ခုလုံးအရင်ကတင်ပြီးပြီအဲတော့နံအစုမှာဘာတွေပါလဲနံစာကရိယာနံဟုတ်ပြီနော်အဲတော့နံဆိုတာပါလဲအမီဟူတမျကိုနံနော်တက်ရှိတက်မဲ့ဒရက်ရှိဒရက်မဲ့နော်ဟုတ်ပြီနော်တခုနံစားကကြတော့နံဤအစားသုံးသောစကလုံးဥမာကျွန်တော်ကျမကျွန်ုပ်ကျောက်ဟုတ်လားပြီးတော့ကရိယာနံကရိယာနံကကြတော့ဥမာကရိယာရဲ့ရှေ့မှာကရိယာဆိုတာချေလို့အင်္ဂလိပ်လိုဆိုရင် bath ကိုပြောတာနော်ဥမာစားသည်နော်အဲ့ကရိယာရဲ့ရှေ့မှာအားထည့်တာပဲဖြစ်ဖြစ်အဲ့ကရိယာရဲ့နောက်မှာချင်းချမ်းမှုဖွဲ့စရာဖို့ရေရေအဲ့ဒါတွေကိုထည့်တာပဲဖြစ်ဖြစ်ကရိယာနံဖြစ်သွားရောဥပမာစားတီဆိုရင်စားဆိုတာက verb ဟုတ်လားအဲ့ရှိမှာအထည့်မယ်အဲအဲ့လိုဆိုရင်ဘာဖြစ်သွားလဲကရိယာနံဖြစ်သွားတယ်အဲ့လိုမဟုတ်ဘဲနဲ့အဲ့စားရဲ့နောက်မှာစားချင်းဟုတ်လားဒါမှမဟုတ်ရင်စားစရာအဲ့လိုထည့်လိုက်တယ်ဆိုရင်ဒါဒီကရိယာနံဖြစ်သွားတယ်
ဲ့တော့ပြောမယ်နန်အစုမှာခြေလို့၃မျိုးနန်ရဲ့နန်စားရဲ့ကရိယာနဲ့ခွဲမယ်ဟုတ်ပြီနန်ဆိုတာကတက်ရှိတက်မဲ့ dress ရှိ dress မဲ့လို့ရဲ့အမည်ကိုနန်လို့ခေါ်တယ်နန်စားဆိုတာကကြတော့နန်ရဲ့အစားသုံးသောစကားလုံးကိုနန်စားဟုတ်ပြီကရိယာနန်ကကြတော့ကရိယာရဲ့ရှေ့မှာအားထည့်ရဖြစ်စေချင်းချက်မှုဖွဲ့စရာဖို့ရန်ရေးအဲ့စကားလုံးတွေကိုထည့်တာဖြစ်စေကရိယာနန်ဖြစ်သွားတယ်နော်ဟုတ်ပြီအဲ့တော့ဒီအောက်ကနှစ်ခုကိုမပြောခင်နန်အစုဆိုင်ပြောင်းလဲနေခြင်းကိုတတ်ကြည့်အောင်နော်အဲ့ဒီမှာစာပိုက်ပေးထားတယ်ဖတ်ကြည့်အောင်ကျွန်တော်တို့စတ်မတန်းမှာမြမသဒ္ဒါကိုစပြီးတင်ကြားရပါတယ်သဒ္ဒါတင်ကန်းစာတွေမှာရုပ်ပုံတွေပါတော့ပျော်စရာစိတ်ဝင်စားစရာကောင်းလာပါတယ်ဘဟုတုတပေးတဲ့အကြောင်းအရာတွေဇလန်းတွေလည်းအများကြီးဖတ်ရတယ်မေးဖြေတင်ငန်းစာတွေကလပ်ဖြေရာတွေနဲ့လေ့ကျင့်ရတယ်။အဲဒီလိုတင်ရင်းနဲ့စာရေးခြင်း၊စကားပြောခြင်း၊စာဖတ်ခြင်းတွေမှာတရားနည်းစနစ်မှန်ကန်ရေးကဘလောက်တောင်အရေးကြီးပုံကိုကောင်းကောင်းကြီးသိရှိခဲ့ရပါတယ်။ဝါကျရိုးတင်ငန်းစာတွေကိုသင်ပြန်တော့ကျွန်တော်တို့နေ့စဉ်ပြောနေတဲ့စကားတွေဟာဝါကျတွေပါလားလို့နားလည်လာပါပြီ။ဝါကျတွေကိုရေးတဲ့အခါရေးစရာအကြောင်းအရာတွေကိုစဉ်းစားမယ်။ပြီးရင်ရေးပုံရင်းနှီးမှန်အောင်ဘလို့ရေးရမယ်ဆိုတာကိုဆရာဆရာမအများကသင်ပေးပါတယ်။အခုဆိုရင်တရာတက်မှာစာတက်မယ်ဆိုတာကိုကျွန်တော်တို့နားလည်ပါပြီ။ဟုတ်ပြီ။အဲ့တော့ဒီဟာဖတ်ပြီးပြီးတော့ရှင်တို့နန်းအစုတွေကိုနန်းအစုခေါင်းစဉ်ကနန်းအစုဆိုင်ရာပြန်လည်လေးခြင်းလည်းဆိုနန်းအစုဆိုင်ရာစကားလုံးလေးတွေကိုရှင်တို့ underline လုပ်ကြအောင်။အဲ့တော့ဖတ်စာအုပ်ထဲမှာကတော့ underline လုပ်ပြီးပြီဒါ။အဲ့တော့ရှင်နဲ့ underline လုပ်ကြည့်မယ်နော်။ကျွန်တော်တို့စထမတဲ့မြမတတာတင်ငယ်စာရုပ်ပုံပျော်စရာစိတ်ဝင်စားစရာအဲ့ကြည့်ပါဦးကျွန်တော်တို့ဟုတ်လားကျွန်တော်တို့ဆိုတာကျေနန်စားနန်းဆိုရဲမှာနန်းနန်းစားကရိယာနန်းပါလေအဲ့တော့ဒါဒီနန်းစားမလားနော်ဒါကြော်ရိုးနဲ့စထမတယ်ဒါလည်းရိုးနဲ့ဒါလည်းရိုးနဲ့ဟုတ်ပြီရုပ်ပုံဆိုတာလည်းရိုးနဲ့ပျော်စရာပျော်အဲ့တော့ဒီမှာဆိုရင်နောက်မှာပျော်စရာကောင်းလာပါတယ်ဆိုတာလည်းနဲ့စိတ်ဝင်စားစရာဆိုတာလည်းစိတ်ဝင်စားမှုစိတ်ဝင်စားစရာဒါဒီလည်းနဲ့နော်ဟုတ်ပြီနောက်တစ်ခုပါရှိသေးတယ်ဘဟုတုဒါဒါလည်းနဲ့အကြောင်းအရာဇလန်ဟလာပြီးတော့ပါရှိသေးလေအမေအဖေတင်ငန်းစာကွက်လက်ဒါအကုန်လုံးနဲ့ဟုတ်လားအဲတော့ပြီးတော့ပါရှိအောင်လေစာရေးချင်းနောက်မှချင်းနေထဲတာလေနော်ဘက်ဖြေနောက်မှချင်းနေထဲတာလေစာဖတ်ချင်းပြီးတော့ဟီယိုနန်ကဒါနီးစနစ်မကန်ရေးဟုတ်လားပြီးတော့အရေးကြီးပုံဟီယိုနောင်းနေနော်နဲ့နေနော်ပြော ဝါကြရိုးတင်ငန်းစာเนาะပြောတော့ဗာရှိဦးမလဲကျွန်တော်တို့နန်းစာဟလာစကားဝါကြဘာပြီးဗာရှိဦးမလဲရေးစရာရေးဒီရေးဖတ်ပြနောက်မှာကရိယာရဲ့နောက်မှာရှင်းချက်မှုဖွဲ့စရာဖို့ရပါရင်ကရိယာနဲ့เนาะဟုတ်ပြီကြွားတော့ဗာရှိဦးမလဲအဲ့ဒီမှာဆိုအကြောင်းအရာရှိအောင်မယ်ဒါပေမဲ့အကြောင်းအရာအပေါ်မှာတားပြီးတာမလို့ထပ်မတားတော့เนาะပြီးရင်ရေးပုံရေးနည်းဒီကတော့ဆရာဆရာမမြတတစာကျွန်တော်တို့ဟလာစာတွေဒီအကုန်လုံးနည်းနန်းအစုเนาะအဲ့တော့နန်းအစုဝင်စကားလုံးနေဆိုပြီးတော့ဖတ်စာအုပ်ဒီမှာဆိုရေးပြထားရဲ့ဟုတ်ပြီဒီစာပိုက်ထဲကနန်းအစုဝင်စကားလုံးဟုတ်ပြီအဲ့နန်းဆုမှာမှာသူတို့၃မျိုးခွဲတယ်เนาะနန်းနန်းစားကရိယာဒီနေ့ကလည်းခြေပြောပြပြီဟုတ်ပြီအဲ့တော့လေ့ကျင့်ငန်းတော့ရအောင်ဟယ်လိုခိုင်လေဒီနေ့ကစာပိုက်မှာနန်းအစုဝင်စကားလုံးတွေကိုမြင်တာပြီအဲ့ဒီမှာမှာနန်းနန်းစားကရိယာနဲ့၃မျိုးခွဲပြီးတော့ဥမာနန်းအတွက်စကားလုံး၃လုံးနန်းစားအတွက်၃လုံးကရိယာနဲ့အတွက်၃လုံးเนาะအဲ့တော့ဇာတ်မှာဖြစ်မယ်ဖြစ်ကြအောင်
ါတစ်ချက်ကဒီခါကိုအဖြစ်အကုန်ပြထားတယ်ပထမဆုံးဟောပေါ့နော်ဟုတ်ပြီအဲ့တော့ကရိယာနာမှာ၃မျိုးနာနာစားကရိယာနာအော် sorry ဟာနာအစုမှာ၃မျိုးနာနာစားကရိယာနာနာသည်ချေရိုးရိုးနောင်းနေရုပ်ပုံစကားစာနာစားကြောက်ချေကိုအာနာရဲ့အစားသုံးတဲ့ပုံကျွန်တော်ဒီမှာကျတော့ကျွန်တော်လို့ပဲပါတယ်ကျွန်တော်လို့ပဲရေးမယ်ကရိယာနာမှာကျတော့ဒီမှာနောက်မှာဖွဲ့စရာဖို့ရန်ရေးဟုတ်လားချင်းချက်မှုဖွဲ့စရာဖို့ရန်ရေးနော်ပြီးတော့အရှိမအားထဲတာမေးဒီဆိုရဲဘက်ဖြစ်ရှိမှာအားထဲတယ်ဖြီဒီဆိုရဲဘက်ရဲ့ရှိမှာအားထဲတယ်လာဒါတွေပြီးကရိယာနံနော်နံနံအစုမှာမနံရှိမယ်ရိုးနံရှိမယ်နံစားရှိမယ်ကရိယာနံရှိမယ်အဲကရိယာနံကအရှိမအားထဲကရိယာရှိမှာအားထဲတာဒါမှမဟုတ်ကရိယာရဲ့နောက်မှာချင်းချက်မှုဖွဲ့စရာဖို့ရန်ရေးထဲတာပြီးကရိယာနံဒါဆိုရင်ရမယ်ထင်ပါတယ်နောက်တစ်ခုဆက်သွားကြည့်မယ်အထက်ပါခုနကကနန်စုဝင်စကလုံးနေမြင်တာရဲနန်စုဝင်စကလုံးတွေက၅လုံးရွေးပြီးတော့ဝါကြဖွင့်မယ်ဒီခြေကတော့တချောင်းဖွဲ့ပြထားတယ်ဘဟုတုတအန်လိုင်းလုပ်မယ်နော်ဘဟုတုတရရင်စာအုပ်မျိုးစုံကိုဖတ်ရအဲ့လိုမျိုးဝါကြလေးတွေလုပ်ပေးပါနော်ကိုကြိုက်တဲ့စကလုံးကိုယူစကလုံး၅လုံးကိုယူပြီးတော့ရေးမယ်တတိပေါ့တချောင်းကတော့ရေးလိုက်တော့ကျန်တဲ့၄မျိုးကိုလေးလုံးကိုကိုကြိုက်တဲ့တလုံးရေးပြီးတော့ရွှေပြီးတော့ရေးမယ်နော်ဟုတ်ပြီဒါဆိုရင်ချေတို့နန်အစုဆိုင်ရာပြန်လည်လေ့ကျင့်ခံပြီးပြီးနောက်တစ်ခုကရိယာအစုဟုတ်လားဗာလဲကရိယာအစုအဲကရိယာအစုမှာဘာတွေပါမလဲကရိယာအစုဆိုရင်ရိုးကရိယာတွေမဟုတ်တော့နော်ဘာတွေပါမလဲလူယောကရိယာပါမယ်နော်ပြီးသွားလို့ရှိရင်နံပေါင်းကရိယာပါမယ်နံပေါင်းကရိယာပါမယ်ပြီးသွားရင်ကရိယာထောက်နောက်မှာကရိယာနော်နံပေါင်းကရိယာပါမယ်ပြီးသွားတော့ကရိယာထောက်ပါမယ်ဟုတ်ပြီနော်ဒါကကရိယာအစုကရိယာအစုမှာလည်းခုနကလိုမျိုးပဲနံအစုလိုမျိုးပဲနော်အဲ့တော့ကရိယာဆိုတာကအင်္ဂလိပ်လိုဆိုရင် verb နော်စားသည်လာသည်သွားသည်နော်အဲ့တော့ကရိယာဟုတ်ပြီအသေးစိတ်လေးရှင်းနေပြတာနော်အဲ့တော့ကရိယာဆိုတာကပြုခြင်းဖြစ်ခြင်းရှိခြင်းကိုဖော်ပြတဲ့စကားလုံးကကရိယာနောက်တစ်ခုနံပေါင်းကရိယာဆိုတာကနံနဲ့ကရိယာနဲ့ပူးကပ်ထားတာအဲ့ဒါဒီနံပေါင်းကရိယာကရိယာထောက်ကြတော့ကရိယာရဲ့နောက်ကနေကရိယာရဲ့အဓိပ္ပာယ်ကိုကုညီထောက်ပံ့ပေးတဲ့စကားလုံးเนาะအဲ့ဒါကိုကရိယာထောက်လို့ခေါ်တယ်ဟုတ်ပြီเนาะအဲ့တော့ကျေတို့စာပိုက်ဖတ်သွားအောင်เนาะသူနဲ့ပတ်သက်တဲ့လေ့ကျင့်ခန်းကိုသွားရအောင်ကရိယာစုဆိုင်ရာပြန်လည်လေ့ကျင့်ခန်းဒီမှာဆိုရင်စာပိုက်ဖတ်မယ်နော်အဲ့ချက် underline ရင်မလုပ်ထားဘူးဖတ်စာတော့ underline လုပ်ထားတာကိုသွားမကြည့်နဲ့ဒါကိုပဲအရင်ဆုံးဖတ်မယ်နော်စထမရန်တွင်ကဗျာ6ပုတ်တင်ရပါသည်ဆရာကရွဆိုရွတင်ပါသည်ကျောင်းသူကျောင်းသားများက live ရေးရပါသည်အားလုံးသဘောကျကြပါသည်ကဗျာကိုလည်းခံစားတတ်လာပါသည်ကဗျာရည်ရွယ်ချက်ကိုလည်းစဉ်းစားမိပါသည်ကဗျာများအနက်လဲရင်ကဗျာကိုကြိုက်ကြသည်ထိုကဗျာမှာကဗျာကောင်းတစ်ပုဒ်ဖြစ်သည်အတန်ချိုတက်ကဲသို့စာကြက်ရည်လည်းကောင်းပါသည်ကဗျာတွင်မိမပြိုကြီးချစ်သူမောင်မှာကိုပိုင်လဲရာမရှိသည့်ဖြင့်တောင်ပေါ်တက်၍ဝါခုတ်ကလဲချမ်းစီပြင်ရောက်ရသည်မဲနှင့်မောင်အတူနေနိုင်မှလဲရင်လေးစီသွားခြင်းသည်ဟုမိမပြိုလေးခံစားချက်ကိုရေးဖွဲ့ထားပါသည်ဟုတ်ပြီအဲ့တော့ဒါကကရိယာအစုဆိုင်ရာပြန်လည်လေ့ကျင့်ခန်းဆိုတော့ကရိယာအစုဝင်စကလုံးတွေကိုမြင်တာကြမယ်အဒီမှာဆိုစထမရန်ပါအောင်မလားမပါတော့စထမရန်ကနဲ့နံအစုတွေရောက်သွားပြီเนาะဟုတ်ပြီအဲ့တော့ကရိယာအစုမှာကရိယာနံပေါင်းကရိယာထောက်ရိုးရိုးကရိယာရှိမယ်ကရိယာနဲ့နံပုတ်ကတ်ထားတယ်နံပေါင်းကရိယာရှိမယ်ကရိယာရဲ့နောက်ကနေအဓိပ္ပာယ်ကိုထူးခြားလေးနဲ့အောင်ထောက်ပံ့ပေးရဲ့ကရိယာထောက်ရှိတယ်အဲ့ဒီမှာဆိုရင်ဘာရှိမလဲတင်ရတင်တယ်တ
တင်းနေဆိုတာဘတ်ကရီယာသူ့ရဲ့နောက်ကနေဘာလုပ်ပေးရလဲထောက်ထားတာထောက်ပေးတာတင်းရတယ်เนาะအဲ့လိုမျိုးထောက်ပေးထားတယ်ကရီယာထเนาะဟောပြောတစ်ခု just so ဒါယူယူတင်းပါပြီး like should ya pa yo the boy ja kanza da sinza ni yo jai na pi ga lo phi ကြော်ပါရှိနေတော့ကြောင်းပါအတန်ချိုပြီးတော့စာချက်ပြီးတော့ကောင်းပြီးတော့ဒီမှာဆိုရင်အရှိအဟာတွေကနောင်းနေဒီမှာဆိုရင်တက်ဒီမှာဆိုရင်ရှိမရှိပေါ့နော်ရှိပြီးတော့ခုတ်ရှောင်းရပြီးတော့ဘာရှိတော့မလဲနေနေဒီเนาะ back 90တွိုင်းစီတွားချင်းရှေးဖွဲထားပါအဲ့တော့ဒီမှာမြင်တာတွေကကရိယာအစုဆိုင်ရာကရိယာအစုဝင်စကားလုံးတွေအဲ့မှာမှာ၃မျိုးပဲရယ်ကရိယာရယ်နာပေါင်းကရိယာရယ်ကရိယာထားရယ်เนาะရိုးရိုးပြုတ်ချင်းဖြစ်ချင်းရှိချင်းဟိုပြုတ်လဲဆိုတော့ကိုကလှုပ်လိုက်တာเนาะချက်တီးလို့เนาะအဲ့လိုမျိုးကိုကလှုပ်လိုက်တာပြုတ်ချင်းဖြစ်ချင်းဆိုတာသူ့ဘာသူဖြစ်လာတာเนาะအာချိကြာကြောကိုမှာရှိတယ်ပေါ့เนาะအဲ့လိုမျိုးလို့ကိုပြောတာအဲ့ဒါကရိယာရိုးကရိယာပြီးတော့နန်တဲ့ကရိယာပေါင်းတာကကြာတော့နံပေါင်းကရိယာနောက်ကွာကရိယာရဲ့နောက်ကနေကရိယာရဲ့အဓိပ္ပာယ်ကိုကိုညီထောက်ပံ့ပေးတဲ့စကားလုံးကကြတော့ကရိယာထောက်ဟုတ်ပြီနော်အဲ့ဒီမှာ underline လောက်ထားပြီအဲ့တော့ကိုပါကိုခွဲကြည့်မယ်အဲ့တော့လေ့ကျင့်ခန်းသွားမယ်လေ့ကျင့်ခန်းမှာ math 1အထက်ပါစာပိုင်းမှာကရိယာနံပေါင်းကရိယာထောက်၃မျိုးကိုစကားလုံးတစ်လုံးခုကိုစကားလုံး၃လုံးစီရေးမယ်ခုနကလိုပဲအဲ့တော့တင်ဒီဆိုတာကရိုရိုကိုကပြုတ်လိုက်တာပြုတ်လိုက်တာကိုကတင်ရောက်တင်ပြီးတာဟာလာအဲ့လိုမျိုးပြုတ်တော့ပြုတ်ချင်းဖြစ်ချင်းရှိချင်းဆိုတာရိုရိုကရိယာအတန်ချိုအတန်ဆိုတာကဒီမှာအတန်အရှင်မအားလဲပါတယ်ဟုတ်လားအဲ့အတန်ဆိုတာကရိုရိုနောင်เนาะမပွိုင်းဆောင်เนาะအတန်เนาะနောင်နဲ့ချိုဒီဆိုတဲ့ကရိယာနဲ့ပေါင်းထားတာနံပေါင်းကရိယာပူကပ်ပြီးထားရှာရှာဆိုတာကဥမာစားစားတယ်စားတယ်ဆိုတာကိုပြုတ်လာအဲ့စားဆိုတဲ့ကရိယာရဲ့နောက်မှာကရိယာကိုကိုကြီးထောက်ပံ့ပေးစားရပါသည်ဟုတ်လားအဲ့လိုမျိုးရတာเนาะအဲ့ဒါမျိုးတွေကိုကျေတို့ဘာလို့ခေါ်လဲဆိုရင်ကရိယာထောက်လို့ခေါ်တယ်ကရိယာရဲ့အဓိပ္ပာယ်ကိုပို့ပြီးရောနေနာဥမာဥမာဆိုရင်တွားတွားတယ်တွားတာဥမာတွားရသည်အမို့တွားချင်းဒီဟာလာတွားပါဒီအဲ့လိုမျိုးစကားလုံးလေးနော်ဒီမှာဆိုရင်အဲ့တွားနဲ့ပဲခြေလို့ကြည့်မယ်တွားပါဒီလို့တွားရဒီလို့တွားချင်းဒီလို့အဲ့အနောက်ကရတို့ပါတို့ချင်းတို့ဒါတွေဒီကရိယာထောက်စကားလုံးနေနော်ရိုးရိုးကရိယာကြတော့ဘာရှိအောင်မလဲဒီမှာကြိုက်တို့ဟာလာနော်ပြောလို့ရှိရင် like တို့နော် likeပြီးသွားရင်ကြိုက်တို့နေတို့ပြီးသွားရင်ရွတ်တို့ဟုတ်လားညာရှိနံပေါင်းကရိယာကြတော့ပါရှိမယ်ညာဆိုရင်ဖြာကြစချက်ချက်တယ်ဆိုရဲ့ဘတ်နဲ့စာဆိုတဲ့နောင်းနံနဲ့ပူပြီးရောရေးထားတာဒါဒီနံပေါင်းကရိယာနောက်တစ်မျိုးပါရှိအောင်မယ်ဝါခုတ်ဝါဆိုတဲ့နံနဲ့
ခေါက်ဆိုတဲ့ကရိယာနဲ့ပူးပြီးတော့ရေးထားတာဒါဒီနာမကရိယာအဲ့တော့ကရိယာထောက်ဆိုတာကတော့ဗာလဲဆိုတာသိပါတယ်เนาะအဲ့တော့ခြေလို့စားချင်းဒီအဲ့ဆိုရယ်စားရဲ့နောက်မှာချင်းလိုက်တယ်စားရသည်စားရဲ့နောက်မှာရလိုက်တယ်ကရိယာထောက်ရရเนาะစားပါသည်เนาะဟုတ်လားအဲ့လိုမျိုးလေးတွေကိုကရိယာထောက်လို့ခေါ်ပါတယ်အဲ့တော့ဒီမှာဆိုရင်ကရိယာအစုမှာ၃မျိုးကရိယာရဲ့နာမကရိယာကရိယာထောက်အဲ့တော့ခြေလို့နာအစုလဲပြီးပြီးကရိယာအစုလဲပြီးပြီးအနံအစုမှာကြတော့နံနံစားကရိယာနဲ့ကရိယာအစုမှာကြတော့ကရိယာနံပေါင်းကရိယာကရိယာထောက်ဆိုပြီးတော့၃မျိုး၃မျိုးစီခွဲထားတယ်အဲ့တော့ရမယ်ထင်ပါတယ်เนาะအဲ့တော့နံအစုလည်းပြီးပြီးကရိယာအစုလည်းပြီးပြီးဆိုတော့နောက်တစ်ခုနောက်ဆုံးတစ်ခုကဘာလဲဆိုရင်ဝါကြယိုးเนาะဟုတ်ပြီဝါကြယိုးကကြတော့ဘာလဲဆိုရင်ခြေတို့ဝါကြယိုးဆိုတဲ့တချောင်းမျိုးစားချောင်းတချောင်းရှိတယ်ဝါကြမှာရိုးရိုးဝကြပါเนาะအဲ့မှာဘာနဲ့ဘာနဲ့ပါမလဲဆိုရင်ကတ်တာပုံနဲ့ကတ်တာပုံနဲ့ကရိယာပုံပေါင်းပြီးရေးထားတယ်ဝကြဥမာကချေလို့ subject နဲ့ verb နဲ့ပေါ့ object မပါတာမျိုးဟုတ်လားเนาะအဲ့ဥမာဆရာတို့ကတပည့်များကိုချစ်ပါသည်ဒါဆိုရင် subject ရော verb ရော object ရောပါနေဒါဒီဝါကြရောမဟုတ်တော့ဟာလာဆရာတို့ထမင်းစားနေကြသည်ဒါဆိုရင်ကြတော့ဆရာတို့ဆိုရယ်ကတာပုံနဲ့ထမင်းစားနေကြသည်ဆိုရယ်ကရိယာပုံနဲ့ပေါင်းပြီးရောဝါကြရောဖြစ်သွားတယ်နော်ဟုတ်ပြီအဲ့တော့ကြည့်အောင်နော်အဲ့တော့ဝါကြရောမှာကတာပုံနဲ့ကရိယာပုံပါဝင်တယ်အင်္ဂလိပ်လိုပြောရမယ်ဆိုရင်တော့ subject နဲ့ verb ပေါ့နော် object မပါတာပေါ့ဟုတ်ပြီအဲ့တော့သူနဲ့ပတ်သက်တဲ့လေ့ကျင့်ခန်းကိုတွားကြည့်အောင်ဘာကြရလို့ဆိုင်ရပြန်လည်လေ့ကျင့်ခန်းဒီမှာလဲစာဖတ်ရမယ်နော်စာပိုက်ဖတ်မယ်ဖတ်မယ်နော်အရင်ဆုံးမိဘတို့ဒီသားသမီးများကိုမမြတ်နွလို့ချစ်ကြသည်သားကလည်းပြန်ချစ်ပါသည်သမီးကလည်းပြန်ချစ်ပါသည်မချစ်သူများမရှိပါဆရာဆရာမများကတပည့်များကိုသားသမီးပမာကျင်လာကြသည်တပည့်များကလည်းယူတည်ကြသည်မယူတည်သူမရှိပါမချစ်ခင်သူများရှိပါသလားမချစ်ခင်သူများမရှိပါထိုစကားသည်မှန်၏မိဘနှင့်သားသမီးဆရာနှင့်တပည့်တို့သည်တဦးကိုတဦးအပြန်အလှန်ရှိကြသည်မှာလောကသဘာဝဖြစ်သည်ထိုအချက်ကိုမမေ့ကြရန်လိုပါသည်မိဘများကျမ်းမာပါစေ၊ဆရာဆရာမများကျမ်းမာပါစေ၊ကလေးတို့ကျမ်းမာချမ်းသာကြပါစေ။ဟုတ်ရမလား။အဲ့တော့ဒီမှာဆိုရင်စာပိုက်ဖတ်ကြည့်မယ်နော်။အဲ့တော့မိဘတို့ဒီသားသမီးများကိုချစ်ခင်ကြသည်။ဒါဒီ subject ရော object ရော verb ရောပါနေကြမို့ဒါဒီဝါကြရောမဟုတ်တော့ဘူး။သားကလည်းပြန်ချစ်ပါသည်။ဒါဒီဝါကြရော။သမီးကလည်းပြန်ချစ်ပါသည်။ဒါလည်းဝါကြရော။မချစ်သူများမရှိပါဒါလဲဝါကြရောဒါကြတော့ subject verb object ပြည့်စုံရောဝါကြရောမဟုတ်တော့เนาะနောက်တစ်ခုကတပည့်များကလည်းယူတည်ကြသည်ဒါကတော့အလွယ်ဆုံးပဲเนาะဝါကြရောတော့နောက်တစ်ခုမယူတည်သူမရှိပါမချစ်ခင်သူများရှိပါသလားမချစ်ခင်သူများမရှိပါထိုစကားသည်မှန်၏မိဘနှင့်သားသမီးဒါကြောင့်မဟုတ်တော့เนาะထိုချက်ကိုမမေးကြရင်လိုပါသည်လည်းမဟုတ်ဘူးเนาะမိဘများကျမ်းမာပါစေဆရာဆရာမများကျမ်းမာပါစေ subject verb เนาะပြီးတော့ကလေးတို့ကျမ်းမာချမ်းသာကြပါစေဟုတ်ပြီတစ်ချက်မြင်တလိုက်တာဒီဝါကြယိုเนาะအဲ့တော့အဲ့ဒီဝါကြယိုစကြောင်းမှာဆိုရင်ကတားပုံနဲ့ကရိယာပုံပါတယ်ဟုတ်ပြီအဲ့တော့ဝါကြယိုနဲ့ပတ်သက်ပြီးတော့သိမယ်လို့ထင်ပါတယ်အဲ့တော့ကြည့်မယ်เนาะအဲ့တော့လေ့ကျင့်ခန်းဒီကျင့်ခန်းမှာလဲဒီမှာပေးထားတဲ့စာပိုက်ဖတ်မယ်ဖတ်ပြီးတော့ကတ္တာပုံနဲ့ကရိယာပုံပါတဲ့ဝါကြယို၅ချောင်းကိုထုတ်ပြီးရောရေးပြမယ်အဲ့တော့ဝါကြယို၅ဆိုဘာနဲ့ပါလဲပါလဲဆိုရင်ကတ္တာပုံနဲ့ကရိယာပုံပါတယ်အဲ့တော့တခြားခြေခုနကစာပိုက်ဖတ်ပြီးရောရေးသွားသလိုပဲရေးရမယ်ရေးရမယ်เนาะဟုတ်ပြီအဲ့တော့တစ်ခိုင်းဖတ်ပြီးတစ်ခိုင်းရေးရမယ်เนาะကျွန်တော်တို့ရွာထိပ်တွင်ထမင်းဆိုင်တစ်ဆိုင်ရှိပါသည်အော်ဒါကဝါကြယိုးလား
အကြယူမဟုတ်ဘူးလားစဉ်းစားမယ်နော်ထိုးထမင်းဆိုင်သည်ကုတ်ကိုပင်ကြီးအောက်တွင်ရှိသည်ဒါရီဒီဝါကြယူမဟုတ်ဘူးနော်အပင်ကြီးကအရိတ်ကောင်းသည်ဒါကဝါကြယူအကိုက်ခက်များသည်ထူထက်သည်ဝါကြယူနော်အဲ့တော့ဒီမှာဆိုရင်ထိုးကြောင်ဖယ်လိုက်မယ်ထိုးကြောင်ဒီချေစက်ချက်လည်းမဟုတ်ဘတ်လည်းမဟုတ်လေဟုတ်လားအဲ့တော့ထိုးကြောင်ထမင်းစားသူများကသဘောကြတယ်အဓိကတော့ထမင်းစားသူများကသဘောကြသည်ကုတ်ကိုရိတ်ကအေးလိုက်တာဆိုင်ရှင်သည်ဒေါ်ကြီးဖြစ်သည်ဒေါ်ကြီးကဟင်းချက်ကောင်းသည်ဒီမှာဆိုရင်ဂျွာကြီးအလူပွဲတိုင်းသူကချက်ပေးလေးရှိသည်အဲ့တော့ဒီဟာကဝါကြယုတ်ဟုတ်လားမဟုတ်ဘူးလားစဉ်းစားကြည့်ပါကျွန်တော်တို့ဒီသူ့လက်ရာကိုကြည့်ကြသည်ဒါလည်းစဉ်းစားကြည့်ပါဒါလည်းအဲ့တော့ကြံ့နာကိုကိုပေါ့ကိုဆက်ပြီးရောစဉ်းစားကြည့်ပါနော်အဲ့တော့ဒီဟာကိုကိုပေါ့ကိုဖတ်မယ်ကိုပေါ့ကိုဝါကြယုတ်ငါးချောင်းထုတ်မယ်ဝါကြယုံမှာကတ္တာပုံနဲ့ကရိယာပုံပါရဝါကြငါးချောင်းထုတ်မယ်ဝါကြယုံငါးချောင်းထုတ်ပြီးရရှိပြမယ်အဲ့တော့ဒီမှာတစ်ချောင်းနမူနာရေးပြထားတယ်အကိုက်ခက်များသည်ထူထက်သည်အကိုက်ခက်များသည်ဆိုတာကတ္တာပုံထူထက်သည်ဆိုတာကကရိယာပုံအဲ့လိုမျိုးလေးရေးပြမယ်เนาะဒီလိုပုံစံမျိုးငါးခုရေးပြမယ်ဥမာဆိုင်ရှင်သည်ဒေါ်ကြီးဖြစ်သည်ဆိုင်ရှင်သည်ကတ္တာပုံဒေါ်ကြီးဖြစ်သည်ကရိယာပုံအော်ဒီဟာလွယ်ပါရဲ့နော်အဲ့တော့ဒါကိုလည်းကိုပါကိုလုပ်ကြည့်ပါနောက်ထပ်လေးခြင်းငန်းတစ်ခုပေးထားသောကတားပုံနှင့်ကရိယာပုံများကိုရှင်းတွဲပြပါတဲ့အဲ့တော့ဒီမှာဆိုရင်ဒီဘက်ကကတားပုံဒီဘက်ချမ်းကကရိယာပုံပေးထားတယ်ရှင်းတွဲပြမယ်ကျဲတော့ကဒီလိုမျိုးမြင်းကြောင်းနဲ့မရှင်တွဲဘူးဘလို့ရှင်တွဲမလဲဆိုရင်ဥမာကျမ်းမာချင်းသည်လက်တပါဖြစ်သည်ဟုတ်လားအဲ့တော့တကျမ်းမာဘလို့ရေးမလဲဆိုရင်ကျဲတော့တကျမ်းမာချင်းသည်ဘေးနာကဂါကြီးနဲ့တွဲမှာမလားတကျမ်းမာချင်းသည်ဂါကြီးလက်တပါဖြစ်သည်အဲ့လိုရေးမယ်နော်ပြီးတော့နှစ်ပွဲကြီးပရိသတ်ကဘာလဲပွဲကြီးပရိသတ်ကဘာဖြစ်မလဲ ကားငယ်လက်ခုပ်တီးကြသည်เนาะနောက်တစ်ခုရှမ်းတောင်တန်းကြီးမှာငါမိုင်းပြနေသည်အဲ့လိုမျိုးဘေးနာဒီဘက်မှာစာရီဆက်ရွာเนาะလေးအောင်စရင်ကာကြီးထွက်ပြီးငါကျွန်တော်တို့ခါခွေဘေးနာမှာစာကြိုးစားကြမယ်အဲ့လိုမျိုးရေးပြီးသွားနော်ဟုတ်ပြီအဲ့လိုမျိုးရှင်တွဲတိုင်းဒီချေအဲ့လိုမျိုးပဲရေးခိုင်းတာပါနော်အဲ့တော့ဒီရှင်တွဲတာကိုလည်းရမယ်လို့ထင်ပါတယ်အဲ့တော့ဒီချေဒီနေ့တင်သွားတာကိုတစ်ချက်ပြန်ကြည့်အောင်အထူးပြုအစုမာမရေတို့ပြန်လည်လေးခြင်းငံအောင်သွားတယ်အထူးပြုအစုကို3မိုင်းခွဲထားတယ်ပြန်လည်လေးခြင်းငံနန်အထူးပြုကရိယာအထူးပြုဆို3မိုင်းတင်ရမယ်အဲ့တော့ဒီမာမပြန်လည်လေးခြင်းငံပြန်လေးခြင်းငံမှာနန်းအစုဆိုင်ပြန်လည်လေးခြင်းငံကရိယာစုဆိုင်ရာပြန်လည်လေးခြင်းငံနဲ့ဝါကြယုံဆိုင်ရာပြန်လည်လေးခြင်းငံဟုတ်ပြီအဲ့တော့နန်းအစုဆိုတာကဘာလဲအဲ့တော့နန်းအစုမှာဆိုရင်နန်းနန်းသားကရိယာနန်းဆိုပြီးတော့ပါမယ်เนาะတရှိတမဲ dressy drummer တွေအမည်ကိုနန်းလို့ခေါ်တယ်နန်းရဲ့စားသုံးတဲ့ပုံကတော့နန်းသားကရိယာနန်းဆိုတာကကြတော့ကရိယာရဲ့ရှေ့မှာအထည်တာဒါမှမဟုတ်ကရိယာရဲ့နောက်မှာချင်းချက်မှုဖွဲ့စရာဖို့ရန်ရေးထည်တာဒီကရိယာနန်းအဲ့ကုကရိယာအစုကရိယာအစုမှာကျတော့ကရိယာနံမောင်းကရိယာနဲ့ကရိယာထောက်ရိုးကရိယာရဲ့နံနဲ့ကရိယာပူးတွဲပြီးထားတဲ့နံမောင်းကရိယာရဲ့ကရိယာရဲ့အဓိပ္ပာယ်ကိုဟိုဟာကုညီထောက်ပံ့ပေးရပါဘောနော်ဥမာရတို့ပါတို့ချင်းတို့เนาะအဲ့စကလုံးလေးတွေကကရိယာထောက်เนาะပြီးတော့နောက်တစ်ခုဝါကြယိုဝါကြယိုကကျတော့ချေတို့ကတားပုံးနဲ့ကရိယာပုံးပေါင်းထားတာဥမာဆိုရင် subject နဲ့ verb နဲ့ပေါ့ object မပါတာမျိုးเนาะအော်ဒီဟာကိုအိမ်စာကိုပေါ့ကိုလုပ်ရမယ်ပြီးသွားလို့ရှိရင်နောက်တစ်ခုကကြတော့ဒီဟာကတော့ဒီချေအဖြေတစ်ခါရေးဖြည့်ပြပြီးသားဝါကြယုံမှာကိုပေါ့ကိုစာချောင်းရှာမယ်
အဲ့တော့ဝါကျရဲ့ဝါကျယူမှာဆိုရင်အဲ့တော့ချေတို့ဝါကျဝါကျဆိုတာကအဓိပ္ပာယ်ပြည့်စုံတဲ့စကတ်စုเนาะเนาะအဓိပ္ပာယ်ပြည့်စုံတဲ့စကတ်စုကိုဝါကျလို့ခေါ်တယ်เนาะအဲ့တော့ဒီမှာကျတော့ကိုကိုပင်ကြီးအောက်တွင်ထိုင်နေကြသည်ဟုတ်လားဒါဒီလက်အဓိပ္ပာယ်ရှိရပဲလေဟုတ်လားနော်ဒါပေမဲ့ကျွန်ုပ်တို့ဒီကုတ်ကိုပင်အောက်တွင်ထိုင်နေကြသည်ဆိုရင်တော့ပို့ပြီးတော့ဒိဋ္ဌိရှိအောင်ဒါတော့ရိုးရိုးဝါကြပါเนาะအခုကကျတော့ဝါကြယူเนาะအဲ့တော့ဝါကြယူမှာကတာပုံနဲ့ကရိယာပုံပါဝင်တယ်ဟုတ်ပြီအဲ့တော့ဒီနေ့သင်ခန်းစာကိုနားလည်မယ်လို့ထင်ပါတယ်အော်ဒီဟောက်လေခုပါကိုဒီမှာသူတိချဲတားပြပြထားနေတယ်ငားချောင်းကပြည်နေပြီเนาะအဲဒီငားချောင်းเนี่ยမယူဘဲနဲ့ကြံတဲ့ဟာလေးကိုလည်းဖြာကြည့်ပါเนาะဥမာဒေါ်ကြီးကသဘောကောင်းတယ်ဒေါ်ကြီးကကတားပုတ်သဘောကောင်းတယ်ကရိယာပုတ်အဲ့လိုမျိုးလေးရှာပြီးတော့ဒီလိုပုံစံမျိုးရေးပေးပါเนาะအဲ့ဒီနေ့တင်သွားတာကိုနားလည်မယ်လို့မျှော်လင့်ပါတယ်။နားမလည်ရရှိရင်ညနေ live discussion မှာပြန်ပြီးရောမေးလို့ရပါတယ်။ video အဆုံးထိကြည့်ပြီးလို့ကျေးဇူးများတင်ပါတယ်ရှင်။